အားလုံးပဲမင်္ဂလာပါ BON Channel မှာပြန်လည်ကြိုဆိုလိုက်ပါရစေဒီကနေ့ကျွန်တော်တို့တင်ဆက်ပေးသွားလို့တဲ့အကြောင်းအရာလေးကတော့တင်အရင်လူ့ဘဝမှာဘာဖြစ်ခဲ့တာလဲဆိုတဲ့အကြောင်းကလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါပရိသတ်ကြီးတို့အနေနဲ့ဒီအစီအစဉ်မှာပါဝင်ဖို့အတွက်မိခွန်း၁၀မျိုးကိုဖြည့်ဆို့ပြရမှာပဲဖြစ်ပါတယ်မိခွန်းတစ်ခုစီတိုင်းမှာအဖြေအပါဝင်မှာဖြစ်ပြီးတော့မိမိစိတ်နဲ့တရားအဖြေတစ်ခုကိုရွေးချယ်
မိခွန်10မျိုးလုံးကိုအခုလိုလေးပဲဖြည့်ဆို့ပြရမှာဖြစ်ပြီးမိခွန်အလုံးဖြည့်ဆို့ပြီးသွားတဲ့အချိန်မှာကိုယ့်ရဲ့ရရှိလာတဲ့အမတ်တွေအလုံးကိုပေါင်းပြရမှာပဲဖြစ်ပါတယ်နောက်ဆုံးရရှိလာတဲ့ကိုယ့်ရဲ့စုစုပေါင်းရမှာကကိုဟာအရင်လူဘဝကဘာဖြစ်ခဲ့တာလဲဆိုတဲ့အကြောင်းအရာကိုပြောပြပေးတော့မှာပဲဖြစ်ပါတယ်ပရိသတ်ကြီးတို့အနေနဲ့မိခွန်တစ်ခုကိုဖြည့်ဆို့ဖို့အတွက်အချိန်10စက္ကန့်ရရှိမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီအကြောင်းအရာလေးမတင်ဆက်မီလေးမှာကျွန်တော်တို့ရဲ့ YouTube Channel လေးကို Subscribe မလုပ်ရသေးဘူးဆိုရင်တော့ Subscribe လေးနှိပ်ပြီးခဲ့ဖို့တောင်းဆိုလိုပါတယ်။ကဲဒါဆိုရင်အစီအစဉ်ကိုဒီမှာပဲစတင်လိုက်ရအောင်ပါ။မိခွန်နံပါတ်1ဒီအထဲမှာမှတင်အကြိုက်ဆုံးတစ်ခုကိုရွေးချယ်ပေးပါနော်။မေခွန်နှစ်ပတ်နဲ့ဒီပုံထဲမှာမှတင်သွားလဲခြင်းတဲ့နေရာတစ်ခုကိုရွေးချယ်ပေးပါနော်မေခွန်နှစ်ပတ်တော့တင်သဘောကျတဲ့ရှေးခေတ်လူနေမှုပုံစံကိုရွေးချယ်ပေးပါနော်A. ပါရှန်လူနေမှု B. ယောမလူနေမှုပုံစံ C. အီဂျစ်လူနေမှုပုံစံမေခွန်နံပါတ်4တင်အကြိုက်ဆုံးတိုက်ကြီးတစ်ခုကိုရွေးချယ်ပေးပါနော် A. ဥရောပB. Asha C. Partial Data မေခွန်နံပါတ်5တင်နစ်တက်တဲ့အိမ်ပုံစံကိုရွေးချယ်ပြပါနော်မေခွန်နံပါတ်6တင်းနေခြင်းတဲ့နေရာတစ်ခုကိုရွေးချယ်ပေးပါနော်မေခွန်နံပါတ်9တင်းဟာရွေးချယ်ခွင့်ရမယ်ဆိုရင်ဘာဖြစ်ချင်ပါသလဲ A ယောက်ျားတယောက်B. မိန်းမတယောက် C. အခုဖြစ်နေတဲ့ဘဝမိခွန်းနှစ်ပတ်ရှိတင်ကြိုက်တဲ့အဝတ်အစားဝတ်ဆင်မှုကဘယ်လိုမျိုးလဲမေခွန်နံပါတ်ကိုအချိန်တွေကိုရက်တန့်ထားလို့ရမယ်ဆိုရင်ဘယ်ရာသီမှာအမြဲရက်တန့်ထားရှင်တာလဲမေခွန်နံပါတ်30တင်ဟာလူဝင်စားတဲ့ဖြစ်ရပ်တွေကိုယုံကြည်တဲ့သူလား Aဟုတ်ပါတယ်ယုံကြည်တဲ့သူပါ B မတည်ရှာပါဘူးဟုတ်ရင်လည်းဟုတ်မှာပါ C မယုံပါဘူး
Okay, mekon along ko le chanaro phiso pi twa bi soe no ko ye ya chi la de amat twe along ko paung paw a chain cha ya lo la ba bi da soe yin ko ye ya mat twe along ko paung lai cha aw no okay ba aku chain la soe yin praitat ji o ni ne ko ye su su paung ya mat ko along paung pi twa cha bi lo be chanaro myo le mi ba de da soe yin a phi ko chaw di ma be sa tin pi do pyo lai cha aw ba amat sei ma ka ni 16 mat a twin တင်းနေနဲ့အမတ်စုပေါင်း10မှတ်ကနေ16မှတ်အတွင်းရရှိခဲ့မယ်ဆိုရင်တော့တင်းဟာအရင်ဘဝကတာမန်လူသားပဲဖြစ်ပါတယ်တင်းဟာအရင်ဘဝကလည်းလူသားဖြစ်လာခဲ့သူပဲဖြစ်ပါတယ်တင်းဟာရိုးရှင်းစွာနေထိုင်ပြီးတော့အဆိုးအကောင်းတွေကိုကောင်းစွာနားလည်တဲ့လူသားတစ်ယောက်တိုင်းနေထိုင်ခဲ့ပါတယ်တင်းရဲ့ဘဝကိုပျော်ရွှင်မှုအပြည့်နဲ့ဖြည့်ပြီးတော့အဲ့ဒီအရာကတင်းအတွက်အရေးကြီးဆုံးအရာပဲဖြစ်ပါ
ဒီနေ့ကျွန်တော်တို့ပြောပြမယ်ဆိုရင်တော့တင်ဟာအရင်ဘဝကချမ်းသာတဲ့လူတယောက်ဖြစ်ခဲ့ပါတယ်။တင်ဟာအရင်ဘဝကလူချမ်းသာတဦးဖြစ်ခဲ့ပါတယ်။တင်ဟာတန်ဖိုးချိစင်ကပစ္စည်းတွေနဲ့နေထိုင်ခဲ့ရပြီးတော့အဲ့ဒီအရာတွေကဒါတင့်အတွက်တက်တောက်တက်တာရှိစေခဲ့တာပါ။တင့်အတွက်ဘဝဆိုတာလပပြီးတော့လွယ်ကူလွန်ခဲ့ပါတယ်။တင်ဟာအရင်ဘဝနေထိုင်ခဲ့တဲ့ပတ်ဝန်းကျင်အပေါ်မှာ
ပါတယ်။ဒီနေ့ကတော့အရင်ဘဝကကြော်ကြားသူတယောက်ဖြစ်ခဲ့ပါတယ်။တင်ဟာအရင်ဘဝကကြော်ကြားသူတဦးဖြစ်ခဲ့ပါတယ်။တင်ကလူရဲ့စိတ်ဝင်စားအာရုံစိုက်မှုတွေကြားမှာနေထိုင်ခဲ့ရပြီးတော့တင့်အတွက်အထူးခြားဆုံးကာလတွေဖြစ်ခဲ့ပါတယ်။တင်ကလူတိုင်းရဲ့လူချင်းတဲ့သူချီးကျူးခံရတဲ့သူဖြစ်ခဲ့ပါတယ်။အဲဒါကတော့အရင်ဘဝကတင့်ရဲ့အခြေအနေတွေပဲဖြစ်ပါတယ်။ အမှတ်33မှာ40အတွင်းတင်းအနေနဲ့အမှတ်စုပေါင်း35မှာ40အတွင်းရရှိခဲ့မယ်ဆိုရင်တော့တင်ဟာအရင်ဘဝကတော်ဝင်မျိုးရိုးတယောက်ဖြစ်ခဲ့ပါတယ်။အရင်ဘဝကတော်ဝင်မျိုးရိုးကနေစင်းသက်လာခဲ့သူပဲဖြစ်ပါတယ်။တင်ကလူတစ်ထောင်မှာတယောက်ရခဲ့တဲ့အထူးအခွင့်အရေးတွေနဲ့ရခဲ့ပါတယ်။တင်းရဲ့ဘဝမှာတင်းလူချင်းတာအကုန်ရခဲ့ပါတယ်။ဒါပေမဲ့တင်ဟာစီးမြင်စည်းကမ်းနဲ့ကျင့်ဝတ်တွေကိုစော
shi ke ja ba da le ku ya su paung ya ma le ko chano ru ye comment box le the ma wun yau yee pi twa ke ja ba au no ji shu pi ke ja ye pray tat mya a long ko jesus a du tin shi bai ka mya